မင်္ဂလာပါဘုံရီကကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကတော့2009ခုနှစ်ကထွက်ရှိထားတဲ့ The Brave One ဆိုတဲ့ဇာတ်လမ်းပဲဖြစ်ပါတယ်ဇာတ်လမ်းရဲ့အစမှာတော့နယူးယောက်မြို့ရဲ့လူနေမှုဘဝအကြောင်းတွေကိုအဓိကထားတင်ဆက်ပေးနေတဲ့ရေဒီယိုအစီအစဉ်တင်ဆက်သူ Erica Bain နဲ့စတင်မိတ်ဆက်ပေးထားပါတယ်အလုပ်ပြီးတဲ့နောက်မှာတော့ Erica ဟာသူမရဲ့ချစ်သူဒေါက်တာဒေးဗစ်နဲ့အတူလမ်းလျှောက်ဖို့ချင်းဆိုထားပြီးဒေးဗစ်ကသူမရဲ့တငယ်ချင်းနီကိုစီမန်ခန့်ခွဲတဲ့အနုပညာပြတိုင်းမှာလာရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီညမှာတော့ဒေးဗစ်ကအေရီကာကိုသူတို့ရဲ့ခွေလီကတ်တစ်နဲ့အတူစင်ထရယ်ပန်းညံတွေကိုခေါ်သွားခဲ့ပါတယ်။လာပါတဲ့ညဘက်ပန်းရှုခင်းနေကြတဲ့လမ်းလျှောက်ကြရင်ဒေးဗစ်ကသူတို့ရဲ့ရေရှည်လက်တွဲလာမှုအပေါ်အိမ်အောင်ပြဖို့တိုက်တွန်းနေတဲ့သူမိခင်ရဲ့အကြောင်းကိုပြောပြနေခဲ့တာပါ။ဒါပေမဲ့သူတို့နှစ်ဦးရိုမန်တစ်ဆန်နေတဲ့အချိန်လေးမှာပဲခွေလီကတ်တစ်ကရှေ့ကနေပြေးထွက်သွားပြီးလူမြင်ကွင်းကနေပျောက်ကွယ်သွားခဲ့ပါတယ်။သူတို့နှစ်ဦးကတ်တစ်ကိုလိုက်ရှာကြရင်းနဲ့မြေရောက်လိုင်ငန်းတစ်ခုရဲ့အစုံမှာလူမိုက်၃ဦးကကာတစ်ကိုဖမ်းထားတာကိုတွေ့လိုက်ရပါတယ်။ဒေးဗစ်နဲ့အေရီကာတို့ကကာတစ်ကိုကယ်ဖို့ကြိုးစားတဲ့အခါမှာတော့အဲ့ဒီလူမိုက်တွေကသူတို့ကိုစတင်နှောက်ယှက်ပြီးအေရီကာရဲ့ဆေးဆက်လက်စွပ်နဲ့နာယီကိုတောင်းဆိုပါတော့တယ်။အဲ့ဒီအချိန်မှာပဲလူမိုက်တစ်ယောက်ကဒေးဗစ်နဲ့အေရီကာတို့ကြောက်လန့်နေတာကိုဗီဒီယိုရိုက်ပြီးလောင်ပြောင်နေခဲ့ပါတယ်။အေရီကာကိုကောက်ွယ်ဖို့အတွက်ဒေးဗစ်ကအဲ့ဒီလူမိုက်တွေကိုပြန်လည်ရင်ဆိုင်ခဲ့ပေမဲ့အဲ့ဒီလုံရဲ့ကြောင့်ပဲဒေးဗစ်ရောအေရီကာပါရဲရဲဆက်ဆက်ဝိုင်းဝန်းထိုးနဲ့ရိုက်နှက်ခြင်းကိုခံလိုက်ရပါတယ်။မကြခင်မှာပဲရဲတပ်ဖွဲ့ကသူတို့ကိုတတိမိမျောပြီးပြင်းထန်တဲ့ဒဏ်ရာတွေနဲ့တွေ့ရှိခဲ့လို့ဆေးရုံကိုအမြင့်ဆုံးပို့ဆောင်ပေးခဲ့ပါဟာတတိမိမျောနေတဲ့အခြေအနေဖြစ်နေတာကြောင့်အထူးကြက်မှတ်ကုသမှုတွေခံယူခဲ့ရပါတယ်။တစ်ချိန်တည်းမှာပဲရဲစုံတော်2ဦးဖြစ်တဲ့ရှောင်းမဆာနဲ့သူ့ရဲ့ပါတနာဗီတာလီတို့ဟာတက်သေးတယ်လို့တန်တရားရှိရတဲ့အမျိုးသမီးတဦးရဲ့အလောင်းနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးဖို့အဲ့ဒီဆေးရုံကိုပဲရောက်ရှိလာခဲ့ပါတယ်။ရှောင်းဟာတက်ခံရသူရဲ့သမီးဖြစ်သူ9နှစ်အရွယ်မိန်းကလေးငယ်ဇိုးနဲ့တွေ့ဆုံခဲ့ပါတယ်။ဇိုးလေးဟာသူမအမေကြောင့်ဘာမှမပြောဘဲနှုတ်ဆက်နေခဲ့ပါတယ်။မကြခင်မှာပဲဇိုးရဲ့ပထွေးဖြစ်သူမော်ရိုရောက်လာပြီးကလေးကိုအတရားနှမခေါ်သွားဖို့ကြိုးစားခဲ့ပါတယ်။မော်ရိုရဲ့ရိုင်းဆိုင်တဲ့အပြုတ်မှုတွေကြောင့်ရှောင်းကဝင်ရောက်တားဆီးပြီးသူ့ကိုဆေးရုံပြင်ပကိုမောင်းထုတ်လိုက်ရပါတယ်။ညဘက်မှာတော့ရှောင်းဟာဆေးရုံကနေပြန်ဖို့ပြင်နေတော့အေရီကာကုသမှုခံယူနေတဲ့အခန်းရှိကနေမတော်တဆဖြတ်သွားမိပါတယ်။အဲ့ဒီမှာသူအနှစ်သက်ဆုံးရေဒီယို DJ တယောက်ဖြစ်တဲ့အေရီကာကိုတွေ့လိုက်ရတဲ့အတွက်သူအားသင့်သွားခဲ့ပါတယ်။သုံးဘက်အကြာမှာတော့အေရီကာဟာသတိပြန်လည်လာခဲ့ပါတယ်။ဒေးဗစ်ရဲ့မိခင်ကာရိုကအေရီကာစီရောက်လာပြီးလွန်ခဲ့တဲ့အပတ်တွေကတိုက်ခိုက်မှုအတွင်းမှာဒေးဗစ်တည်ဆုံးသွားခဲ့ပြီဖြစ်ကြောင်းအသိပေးလိုက်ပါတယ်။ဒီသတင်းကြောင့်အေရီကာဟာသူမအချစ်ဆုံးလူကိုဆုံးရှုံးလိုက်ရတဲ့အတွက်အကြီးအကျယ်စိတ်ထိခိုက်သွားခဲ့ပါတယ်။နောက်ဆုံးမှာတော့ဆေးရုံကအေရီကာကိုကျန်းမာရေးပြန်လည်ကောင်းမွန်ပြီဖြစ်ကြောင်းအတည်ပြုပြီးဆေးရုံကနေဆင်းခွင့်ပေးလိုက်ပါတယ်။ဒါပေမဲ့ဒီလွတ်လပ်မှုကသူမရဲ့အထီးကျန်မှုကိုပုံမဆွေးရစေပြီးဒေးဗစ်နဲ့အတူရှိခဲ့တဲ့အမှတ်တရတွေကိုပဲတန်းတာနေမိစေပါတယ်။အေရီကာဟာပုံမှန်လူနေမှုဘဝတွေကိုပြန်ဝင်ဖို့ကြိုးစားပေမဲ့သူမဟာအပြင်ထွက်ဖို့အတွက်စိုးရိမ်စိတ်တွေမြင့်တက်လာပြီးလူအများကြားထဲမှာအကြောက်တရားတွေဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒီကြောက်စိတ်တွေကသူမရဲ့နေ့စဉ်လူနေမှုဘဝကိုအဟန့်တားဖြစ်စေပြီးပတ်ဝန်းကျင်ကလူတွေကိုလည်းမယုံသင်္ကာဖြစ်လာစေပါတယ်။ဒီအတော်တွင်းမှာပဲအေရီကာဟာသူမနဲ့ဒေးဗစ်တို့တိုက်ခိုက်ခံခဲ့ရတဲ့ကိစ္စကိုတိုင်ချက်ဖွင့်ဖို့ဆိုပြီးရဲစခန်းကိုသွားခဲ့ပါတယ်။ရဲစခန်းကိုရောက်တဲ့အခါမှာတော့ရဲအရာရှိကသူမကိုနံပါတ်စင်ယူပြီးစောင့်ဖို့ပြောပါတယ်။ထိုင်ဆောင်နေရင်းနဲ့ဘသူကမှသူမကိုဂရုမစိုက်တာကိုတွေးလိုက်ရတဲ့အတွက်အေရီကာလည်းစိတ်ပြက်ပြီးရဲစခန်းကနေထွက်လာကတနက်အယောင်းဆိုင်တစ်ခုကိုသွားခဲ့ပါတယ်။သူမကိုသူမကောက်ွယ်ဖို့အတွက်တနက်တစ်လက်ဝယ်ခြင်းခဲ့တာပါ။ဒါပေမဲ့တနက်ဝယ်ဖို့အတွက်လိုင်းစင်လျှောက်ထားမှဖြစ်ပြီးရက်ပေါင်း30စောင့်ဆိုင်းရမယ်ဆိုတာကိုသိလိုက်ရပါတယ်။ကန်တက်ချက်တွေများနေတာကြောင့်အေရီကာဟာတနက်ဝယ်ဖို့လက်လျှော့ပြီးအိမ်ပြန်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတိုက်ဆိုင်တရားမဝင်လက်နက်ရောင်းဝယ်သူတဦးကသူမစီကိုချင်းကပ်လာပြီးတနက်တစ်လက်ကိုဒေါ်လာ1000နဲ့ကမ်းလှမ်းခဲ့ပါတယ်။သူမကိုသူမကောက်ွယ်ဖို့အတွက်အေရီကာဟာအဲ့ဒီတရားမဝင်တနက်ကိုဝယ်ယူလိုက်ပါတယ်။တညမှာတော့ကုံစုံဆိုင်တစ်ခုမှဈေးဝယ်နေတော့အေရီကာဟာလူတစ်ယောက်ကသူ့ရဲ့ဇနီးဟောင်းကိုတပ်ဖြတ်လိုက်တဲ့လူသက်မှုတစ်ခုကိုမျက်မြင်တွေ့လိုက်ရပါတယ်။အဲ့ဒီအချိန်မှာဆိုင်ရှင်ကကလေးတွေကိုကောက်ခဲ့ဖို့ကြိုးစားနေတာပါ။အေရီကာကစင်တစ်ခုရဲ့နောက်ွယ်မှာပုန်းနေပေမဲ့ရုတ်တရက်သူမရဲ့ဖုန်းကမြည်လာတဲ့အတွက်လူသက်သမားကသူမရှိတဲ့နေရာကိုတီးသွားခဲ့ပါတယ်။အကျယ်တဲဖြစ်နေတဲ့အခြေအနေမှာအေရီကာဟာသူမရဲ့တနက်ကိုထုတ်ပြီးကိုကာကွယ်တဲ့အနေနဲ့အဲ့ဒီလူကိုပြစ်တက်လိုက်အခင်းဖြစ်ပွားပြီးနောက်မှာတော့သူမဟာ CCTV မှတ်တမ်းတွေကိုယူဆောင်ပြီးအခင်းဖြစ်တဲ့နေရာကနေထွက်ပြေးခဲ့ပါတယ်။မကြာခင်မှာပဲရှောင်းဦးဆောင်တဲ့ရဲအဖွဲ့ရောက်ရှိလာပြီးစုံစမ်းစစ်ဆေးတဲ့အခါတည်ဆုံးသူ2ဦးဟာလင်မယားဟောင်းတွေဖြစ်ကြောင်းသိလိုက်ရပါတယ်။ဒါအပြင်တရားခံဟာကြီးစံတောင်နဲ့ပြစ်ခတ်သွားတာကိုကြည်ချင်းအပြင်ဒ
ဒါဟာအပြော်ရန်သမားတယောက်ရဲ့လက်ချက်ဖြစ်နိုင်တယ်လို့သူတို့ယူဆခဲ့ကြပါတယ်။အေရီကာဟာရေဒီယိုအစီအစဉ်ကိုပြန်လည်လုပ်ကိုင်တဲ့အခါမှာတော့နယူးယောက်မြို့ဟာလုံခြုံတဲ့နေရာကနေရာဇဝတ်မှုတွေကြောင့်ကြောက်စရာကောင်းတဲ့နေရာတစ်ခုအဖြစ်ပြောင်းလဲနေကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။အဲဒီညမှာပဲမြေအောက်ယထာစီပြီးအိမ်ကိုပြန်လာနေတော့လူငယ်တယောက်စီကနေအိုင်းပုတ်ကိုလူမိုင်းနှစ်ယောက်ကလူရက်နေတာကိုတွေးလိုက်ရပါတယ်။အနီးနားမှာအဖိုးအိုနဲ့မြေဖြစ်သူတို့ဟာကြောက်လန့်ပြီးယထာဘုတ်ကနေဆင်းသွားကြတဲ့အတွက်အေရီကာဟာအဲ့ဒီလူမိုက်တွေနဲ့တူးတဲ့ကြံရစ်ခဲ့ပါတယ်။လူမိုက်တွေကသူမကိုဓာတ်နဲ့ချင်းချောက်လာတဲ့အခါမှာတော့အေရီကာဟာတွန်းဆုံမနေပဲတနက်နဲ့အပြက်အသက်ပြစ်တက်လိုက်ပါတော့တယ်။ဒီဖြစ်ရပြီးတဲ့နောက်မှာတော့အေရီကာဟာနောင်တရိပ်မရှိပဲယထာဘော်ကဆင်းလာခဲ့ပါတယ်။သူမဟာအနီးနားကရက်ဆိုင်တစ်ခုရဲ့တန့်စင်ခန်းထဲမှာသွေးတွေကိုစီကြောပြီးတီတီငိမ့်ငိမ့်နဲ့ပဲပြန်ထွက်လာခဲ့ပါတယ်။သူမဟာအပြစ်မဲ့သူတွေကိုဒုက္ခပေးနေတဲ့သူတွေကိုနှိမ်နင်းရတာဟာပုံမှန်ကိစ္စတစ်ခုလိုပဲဖြစ်လာခဲ့ပါပြီ။တစ်ဖက်မှာလည်းရှောင်းနဲ့ဗီဒါလီတို့ဟာမြေဟော်ယထာကလူသက်မှုဖြစ်စဉ်ကိုလာရောက်စစ်ဆေးနေပါတယ်။ဒါဟာလူရဲမှုမဟုတ်ဘဲတမင်သက်သက်ပြစ်ခတ်မှုဖြစ်တယ်လို့သူတို့သိလိုက်ရပါတယ်။ဘာဖြစ်လို့လဲဆိုတော့ဒေဆုံးသူတွေရဲ့ပစ္စည်းတွေတစ်ခုမှပါမသွားလို့ပါ။ဒါအပြင်အရင်ကုန်းစုံဆိုင်ကကြည်ကွန်နဲ့အခုကြည်ကွန်ကအမျိုးအစားတူနေတာကြောင့်ဒါဟာလက်ချက်တစ်ခုတည်းလို့သူတို့တန်တရားဝင်လာပါတယ်။အေရီကာဟာအရက်ဆိုင်ကထွက်လာတဲ့အချိန်မှာသတင်းတောက်တွေကရှောင်းကိုဝိုင်းမေးနေတာကိုတွေ့လိုက်ရပါတယ်။အဲ့ဒီအချိန်မှာပဲရှောင်းနဲ့အေရီကာတို့မျက်လုံးချင်းဆုံသွားကြပါတယ်။ရှောင်းကသူမကိုပန်းချံမှာတိုက်ခိုက်ခံရသူအဖြစ်မှတ်မိနေပြီးနှုတ်ဆက်ဖို့ကြိုးစားပေမဲ့အေရီကာကတော့ရှောင်းထွက်သွားဖို့ပဲကြိုးစားနေခဲ့တာပါ။အေရီကာကစိတ်ကိုထိန်ပြီးသူမဟာရေဒီယိုတင်ဆက်သူဖြစ်ကြောင်းနဲ့ရှောင်းကိုအင်တာဗျူးချင်ကြောင်းပြောပေမဲ့ရှောင်းကတော့ညှင်းဆိုခဲ့ပါတယ်။နောက်တစ်နေ့မနက်မှာတော့ရှောင်းဟာအေရီကာပေါ်တန်တရားတွေရှိလာပါတယ်။ဒါကြောင့်သူဟာအရင်ကဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးတပ်တွေတွေကိုစုံစမ်းဖို့အမိန့်ပေးလိုက်ပါတယ်။ဒါအပြင်ရှောင်းကရေဒီယိုစခန်းထိလိုက်လာပြီးအေရီကာကိုတွေ့ဆုံခဲ့ပါတယ်။အေရီကာကရှောင်းကိုရှောင်းဖယ်ဖို့ကြိုးစားပေမဲ့ရှောင်းကအင်တာဗျူးလက်ခံမယ်လို့ပြောလာတဲ့အတွက်သူမညင်းလို့မရတော့ဘဲအင်တာဗျူးကိုခေါ်သွားခဲ့ရပါတယ်။အင်တာဗျူးနေတော့မှပဲ TV သတင်းမှာမူရစ်စေဝါနဲ့လက်နက်မှောင်ခိုမှုတွေနဲ့ဆွဆွဲခံထားရတဲ့စီးပွားရေးသမားမော်ရိုအကြောင်းတက်လာပါတယ်။ရှောင်းကမော်ရိုရဲ့ဇနီးဖြစ်သူဟာသူ့ရဲ့ရာဇဝတ်မှုတွေကိုဖွင့်ချဖို့ပြင်နေတော့မှပဲအသက်ခံလာရကြောင်းပြောပြလာပါတယ်။သူတို့မှတက်သိမရှိလို့မော်ရိုကိုမဖမ်းနိုင်သေးတာပါ။ရှောင်းကအေရီကာရဲ့ကျန်းမာရေးအခြေအနေကိုမေးမြန်းရင်းနဲ့သူမဟာဒီပြစ်ခတ်မှုတွေရဲ့နောက်ွယ်ကလူဖြစ်နိုင်တယ်လို့တန်တရားရှိနေပေမဲ့တက်တီကမရှိသေးပါဘူး။ရှောင်းကအေရီကာကိုအကူအညီလိုရင်ဆက်သွယ်ဖို့သူ့ရဲ့လိပ်စာကတ်ကိုပေးခဲ့ပါတယ်။တညမှာတော့အေရီကာဟာအိမ်ပြန်လမ်းမှာကားတစ်စီးပေါ်ကလူတစ်ယောက်ကသူမကိုခေါ်နေတာကိုတွေ့ရပါတယ်။အစာကညင်းပေမဲ့ကားထဲမှာသတိမိနေတဲ့မိန်းကလေးငယ်ကလီယိုကိုတွေ့လိုက်ရတဲ့အတွက်သူမကားပေါ်ကိုတက်လိုက်သွားခဲ့ပါတယ်။အဲ့ဒီလူကကလီယိုဟာပြည်တစားတစ်ယောက်ဖြစ်ပြီးနိုင်ငံခြားကိုရောင်းစားဖို့ပြင်နေတာလို့ပြောပါတယ်။ဒါနဲ့အေရီကာကကလီယိုရဲ့အမေအဖြစ်ဟန်ဆောင်ခိုင်းပြီးကားတကားတွေကိုပိတ်လိုက်ပါတယ်။အဲ့ဒီမှာတွင်အေရီကာကတနက်ထုတ်ပြီးအဲ့ဒီလူကိုချင်းချောက်ကကလီယိုကိုပတ်ဆက်မေးပြီးတကားဖွင့်ပေးဖို့ပြောပါတယ်။ကလီယိုသတိရလာတဲ့အခါအေရီကာကသူမကိုကားပေါ်ကနေကူညီပြီးဆင်းခိုင်းပါတယ်။အဲ့ဒီအချိန်မှာပဲကားမောင်းသမားကသူတို့ကိုကားနဲ့တိုက်ဖို့ကြိုးစားပါတယ်။အေရီကာကချက်ချင်းပဲတနက်နဲ့ပြန်ပစ်လိုက်တဲ့အတွက်ကားဟာလမ်းကျော်ပြီးကလီယိုကိုတိုက်မိကလမ်းမေးကိုထိုးကျသွားပါတယ်။အဲ့ဒီလူကတော့တနက်ဒဏ်ရာနဲ့ကားတိုက်မှုကြောင့်သေဆုံးသွားပြီးကလီယိုကတော့ခြေထောက်ကျိုးသွားပါတယ်။ရဲတွေရောက်မလာခင်မှာပဲအေရီကာဟာထွက်သွားခဲ့ပါတယ်။ဒီဖြစ်ရပ်တွေကြောင့်မြို့ကန်လူထုကဒီလိုရာဇဝတ်သားတွေကိုနှိမ်နင်းပေးနေတဲ့အမည်မသိသူရဲကောင်းကိုချီးကျူးလာကြပါတယ်။အေရီကာရဲ့ရေဒီယိုအစီအစဉ်မှာလည်းဒီကိစ္စကအဓိကဆွေးနွေးစရာဖြစ်လာခဲ့ပါ။အေရီကာကိုယ်တိုင်ကလည်းရာဇဝတ်မှုတွေကိုတိုက်ဖျက်ဖို့ပိုပြီးစိတ်အားထက်သန်လာခဲ့ပါတယ်။တညမှာတော့အေရီကာဟာမော်ရိုနေထိုင်တဲ့အဆောက်အဦစီကိုသွားခဲ့ပါတယ်။အဲ့ဒီမှာတွင်သူမကရှောင်းကိုဖုံးဆက်ပြီးအိတ်မပြောရင်ဘာလို့ရမှာလဲလို့မင်းရင်းနဲ့မော်ရိုကိုစောင့်ကြည့်နေခဲ့ပါတယ်။မော်ရိုဓာတ်လေကားတဲ့ဝင်သွားတာကိုမြင်တော့သူမနောက်ကနေလိုက်သွားခဲ့ပါတယ်။ရှောင်းကဖုံးထဲကနေဓာတ်လေကားတကားတန်ကိုကြားလိုက်ရတဲ့အတွက်အေရီကာဟာတနေရာရာကိုရောက်နေပြီဆိုတာကိုရိပ်မိသွားပါတယ်။အေရီကာကမော်ရိုကိုသူဇနီးကိုဘာလို့တက်ခဲ့တာလဲလို့မေးတဲ့အခါမော်ရိုကသူမကိုသတင်းထောက်လို့ထင်ပြီးတန်းတုံးနဲ့တိုက်ခိုက်ပါတော့တယ်။အေရီကာလက်မှာဒဏ်ရာရသွားပေမဲ့သူမကမော်ရိုကိုပြန်လည်တွန်းထုတ်လိုက်တဲ့အတွက်မော်ရိုဟာအစာဦးပေါ်ဆုံးကနေပြုတ်ကျပြီးသေဆုံးသွားခဲ့ပါတယ်။ရဲတွေစုံစမ်းစစ်ဆေးနေတော့အေရီကာကတော့သူမရဲ့အိမ်နီးချင်းစီမှာဒဏ်ရာကိုဆေးထည့်နေပါတယ်။အေရီကာကသူမလူတက်ခဲ့တယ်လို့ပြောပေမဲ့အိမ်နီးချင်းကတော့သူမကိုဂုဏ်ယူကြောင်းပဲပြောခဲ့ပါတယ်။ဒီလိုနဲ့နောက်တစ်နေ့မှာတော့ရှောင်းကအေရီကာကိုတွေ့ဖို့ချိန်ဆိုပါတယ်။အေရီကာကသူ့ရဲ့လက်ကဒဏ်ရာကိုဂျာကင်နဲ့ဖုံးထားခဲ့ပါတယ်။ရှောင်းကအေရီကာကိုကလီယိုနဲ့ပေးတွေ့ပြီးတက်တေထွက်ဆိုခိုင်းခဲ့ပေမဲ့
ကလီယိုကအေရီကာကိုကာကွယ်တဲ့အနေနဲ့ဘာမှမမှတ်မိဘူးလို့ပြောလိုက်ပါတယ်ရှောင်းဟာအေရီကာကိုတန်တရားရှိနေတော့မှာပဲနောက်ပိုင်းမှာတော့ရှောင်းဟာမြေအောက်ယထာကတက်တေတယောက်ရဲ့ထွက်ဆိုချက်ကနေတဆင့်အေရီကာကိုတရက်ခံဖြစ်တယ်ဆိုတာကိုအတည်ပြုနိုင်ခဲ့ပါတယ်ရှောင်းကအေရီကာရဲ့အိမ်ကိုသွားပြီးသူမရဲ့စိတ်ဆက်လက်စွပ်ကိုပြန်ပေးခဲ့ပါတယ်အဲ့ဒီလက်စွပ်ကိုအေရီကာတို့ကိုတိုက်ခိုက်ခဲ့တဲ့တရက်ခံတယောက်ရဲ့ရည်စားစီကနေရခဲ့တာပါရှောင်းကအေရီကာကိုရဲစခန်းကိုခေါ်သွားပြီးဖမ်းမိထားတဲ့တရက်ခံတွေကိုဖော်ထုတ်ခိုင်းပါတယ်အေရီကာကသူမကိုတိုက်ခိုက်ခဲ့တဲ့ရစ်ကိုတွေးလိုက်ရပေမဲ့ဘယ်သူမှမဟုတ်ဘူးလို့လိန်ပြောခဲ့ပါတယ်ရဲစခန်းကထွက်လာပြီးနောက်မှာတော့အေရီကာကသူမဘာသာစုံစမ်းပြီးအဲ့ဒီလက်စွပ်ကိုရောင်းဖို့ကြိုးစားခဲ့တဲ့ဆိုင်ကိုသွားခဲ့ပါတယ်ဆိုင်ရှင်ကိုပတ်စံပေးပြီးတရက်ခံရဲ့ရည်စားဖြစ်သူရဲ့နေရဲလိပ်စာကိုယူခဲ့ပါတယ်အဲ့ဒီနောက်မှာတော့ရှောင်းနာနယ်စင်းဆိုတဲ့အမျိုးသမီးစီကိုသွားပြီးသူမရဲ့ရည်စားပဲမှာလဲလို့မေးမြန်းခဲ့ပါတယ်ရှောင်းနာကအစကမပြောပေမဲ့နောက်ဆုံးမှာတော့လိပ်စာနဲ့အတူဒေးဗစ်နဲ့အေရီကာတို့တိုက်ခိုက်ခံခဲ့ရတဲ့ဗီဒီယိုမှတ်တမ်းကိုပါပေးလိုက်ပါတယ်အဲ့ဒီဗီဒီယိုကိုကြည့်ရင်အေရီကာဟာအကြီးအကျယ်ဝမ်းနဲ့ကြေခွဲရပါတယ်သူမဟာရှောင်းစီကိုနှုတ်ဆက်ခဲ့ပါတယ်ဆိုတဲ့ message နဲ့အတူဗီဒီယိုကိုပို့လိုက်ပါတယ်ရှောင်းကအေရီကာဟာဂလက်စားချေပို့သွားပြီးဆိုတာကိုသိလိုက်ရတဲ့အတွက်ချက်ချင်းပဲတရားခံတွေရှိတဲ့နေရာကိုလိုက်သွားပါတယ်တစ်ဖက်မှာလည်းအေရီကာဟာလူမိုက်တွေရှိတဲ့နေရာကိုရောက်သွားပြီးဒေးဗစ်ကိုတတ်ခဲ့တဲ့လူမိုက်တစ်ယောက်ကိုပစ်တက်လိုက်ပါတယ်ကျန်တဲ့သူတွေကကြောက်လန့်နေကြထွက်ပြေးသွားကြပါတယ်အေရီကာကခွေးလေးကာတစ်ကိုအမိန်ပေးပြီးတရက်ခံတွေကိုတိုက်ခိုင်းပါတယ်ကျန်တဲ့သူတွေကကြောက်လန့်နေကြထွက်ပြေးကြပါတယ်အေရီကာကခွေးလေးကာတစ်ကိုအမိန်ပေးပြီးတရက်ခံတွေကိုလိုက်ခိုင်းပါတယ်သူမဟာတရက်ခံတွေကိုတယောက်ပြီးတယောက်လိုက်လံပစ်ခတ်နှိမ်နင်းခဲ့ပါတယ်နောက်ဆုံးတရက်ခံတယောက်ကိုပြစ်ဖို့ပြင်နေတော့မှပဲလူမိုက်တယောက်ကအေရီကာကိုတန်းတုံးနဲ့ရိုက်လိုက်ပါတယ်အဲ့ဒီအချိန်မှာပဲရှောင်းရောက်လာပြီးတနက်နဲ့ချိန်လိုက်ပါတယ်အေရီကာကတရက်ခံကိုပြစ်သက်ချင်နေပေမဲ့ရှောင်းကဥရေတိုင်းပဲလုပ်ဖို့တားဆီးနေခဲ့ပါတယ်ဒါပေမဲ့နောက်ဆုံးမှာတော့ရှောင်းကအေရီကာကိုနားလည်ပေးလိုက်ပြီးသူရဲ့တနက်ကိုအေရီကာကိုပေးပြီးလက်စားချိတ်ခိုင်းလိုက်ပါတယ်အေရီကာကရှောင်းရဲ့တနက်နဲ့အဲ့ဒီလူမိုက်ကိုအသေးတက်ပစ်လိုက်ပါတယ်ပြီးတဲ့နောက်မှာတော့ရှောင်းကဒါကိုခုခံကာကွယ်ရင်ပြစ်ခတ်မိတာလို့အကွက်ဆင်ဖို့အတွက်အေရီကာကိုသူ့ရဲ့လက်မောင်းကိုပြစ်ခိုင်းလိုက်ပါတယ်ဒါမှသာသူဟာလူမိုက်တွေနဲ့ပြစ်ခတ်မှုဖြစ်ရင်ကိုကာကွယ်ခဲ့တာလို့အထောက်ထားပြနိုင်မှာမို့လို့ပါဇလန်ရဲ့အဆုံးမှာတော့အေရီကာဟာဒေးဗစ်နဲ့အမတ်တရတွေရှိခဲ့တဲ့စင်ဒရယ်ပန်းချန်တွေမှာလမ်းလျှောက်ရင်းနဲ့ပဲဇက်သိမ်းသွားခဲ့ပါတယ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဒီလိုဇလန်ပြောပြတာတွေကိုကြိုက်နေတတ်တယ်ဆိုရင်တော့ channel ကို subscribe လုပ်ဖို့မမေ့ပါနဲ့အောင်နော်နောက်မှပြန်တွေ့ကြမယ်နော်တာယာတဲ့နေ့လေးဖြစ်ပါစေရှင်